ါရှင်တန်လင်ကတရင်ဌာနကနေ့စဉ်တင်ဆက်နေကြဖြစ်တဲ့မြန်မာနိုင်ငံတွင်းကထူးထူးခြားသတင်းများအစီအစဉ်ကိုတင်ဆက်ပေးသွားတော့မှာပါ။ကျွန်မကတင်ပါရှင်။ဒီကနေ့အတွက်တင်ဆက်ပေးသွားမယ့်သတင်းတွေကတော့လူဝင်အား၄000ကျော်သုံးပြီးစစ်ကောင်စီတကောင်စီကောက်နေတဲ့သတင်း။အလဲအပတ်နိုင်ငံကုလမတ်ကိုစစ်ကောင်စီကန့်သက်ထားတဲ့အကြောင်းရေဘေးထက်ကြုံရနိုင်တယ်လို့စစ်ကောင်စီထပ်မံသတိပေးလိုက်တဲ့သတင်း။အာဆီယံစည်းဝေးကိုစစ်ကောင်စီကိုယ်စားလှယ်ဈေးလွှတ်သွားမယ်ဆိုတဲ့အကြောင်းနဲ့ဘုတလင်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်စီကနေလက်နက်50ကျော်ရရှိခဲ့တဲ့အကြောင်းတွေပဲဖြစ်ပါတယ်ရှင်။အော်တိုဘားလာတရနေ့ကနေ15ရက်နေ့ထိနိုင်ငံတော်မှာလူဝင်အား4200ခန့်အသုံးပြုပြီးတကောင်စီကောက်ယူနေရလို့အော်တိုဘားလာ2ရက်နေ့မှာစစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။လူဦးရေနဲ့အရင်ကြောင်းရတကောင်စီကောက်ယူတာကိုနိုင်ငံတော်မှာစည်ရင်းစစ်စည်ရင်းကောက်စုစုပေါင်း4200ခန့်နဲ့ကောက်ယူနေရပဲဖြစ်ပါတယ်။တကောင်စင်းကိုအင်အားစုမေခွန်းပုံစံအတွက်မေခွန်း68ခုအဖွဲ့အစည်းမေခွန်းပုံစံအတွက်မေခွန်း18ခုကိုမင်းမြောက်ကောက်ယူနေရဖြစ်ပြီး2024ခုနှစ်တကောင်စင်းရှေ့ပြေလူရည်စင်းကိုဒီဇင်ဘာလကုန်မှာထုတ်ပြန်သွားမယ်လို့လည်းစစ်ကောင်စီထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။လေအပတ်အတွက်ထုတ်ထားတဲ့နိုင်ငံကူးလက်မှတ် PV နဲ့ပြည်ပနိုင်ငံတွေကိုအလုတ်သွားရောက်လောက်ကင်မှုတွေကိုခွင့်ပြုတော့မှာမဟုတ်ဘူးလို့စစ်ကောင်စီထိန်းချုပ်ထားတဲ့သတင်းစာတွေကနေအော်တိုဘားလ3ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ15ရက်နေ့ကအလဲအပတ်နိုင်ငံကူးလက်မှတ်နဲ့ပြည်ပထွာအလုတ်လုပ်တာတွေမလုပ်ဖို့ပထမဆုံးအကြိမ်စစ်ကောင်စီကကြေညာပြီးတဲ့နောက်လေစိတ်မှာပြည်ပထွက်ခွာသူတိုင်းကိုတင်းတင်းကြပ်ကြပ်စစ်ဆေးတာတွေစတင်ခဲ့တာပါ။အလဲအပတ်နိုင်ငံကူးလက်မှတ် PV နဲ့ပြည်ပထွက်ဖို့ကြိုးစားသူတွေဟာသတ်မှတ်ချက်နဲ့မကန့်ညီလို့လေစိတ်ကနေထွက်ခွာခွင့်မရတော့ကုန်ကျစရိတ်တွေဆုံးရှုံးနေရတာကြောင့်ပြည်ပအလို့အကိုင်းနိုင်ငံကူးလက်မှတ်ပြည်ချင်းနဲ့သာထွက်ခွာဖို့လဲစစ်ကောင်စီကထုတ်ပြန်ချက်မှာရည်တာထားပါတယ်ရှင်။နိုင်ငံတော်မှာနောက်တစ်ချိန်ရေကြီးမြေပြိုရာထပ်ကြုံတွေ့ရနိုင်တယ်လို့စစ်ကောင်စီရဲ့မူလဝတ္ထနဲ့စလားဗေဒညွှန်ကြားမှုဦးစီးဌာနကအော်တိုဘားလ၂ရက်နေမှာထုတ်ပြန်ပါတယ်။ရေဘေးကြောင့်ထိခိုက်မှုတွေများခဲ့တဲ့တိုင်းနယ်ပြည်နယ်တွေမှာအော်တိုဘားလ၂ရက်နေကနေ၅ရက်နေအထိရေကြီးမြေပြိုပြီးလေပြင်းတိုက်ခတ်မှုတွေရှိနေတာကြောင့်သတိထားသွားလာကြဖို့စစ်ကောင်စီလောက်ကမိုးစလကသတိပေးထားတာပါ။တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖွန်းမုန်တိုင်းဂရက်တွန်ကနေပြတ်ထွက်လာတဲ့တိမ်တိုက်တွေကြောင့်နိုင်ငံတော်မွတ်တက်လေပြင်းကြောက်တာတွေဖြစ်လာတယ်လို့ဆိုထားပါတယ်ရှင်။လာအိုနိုင်ငံမှာကျင်းပသွားဖို့ရှိတဲ့အာဆီယံစည်းဝေးမှာနိုင်ငံကြ合いဝင်ကြီးဌာနအဆင့်မြင့်အရာရှိတဦးဆင်လွတ်ဖို့စစ်ကောင်စီကပြောကြားထားတယ်လို့ Nikkei Asia ကအော်တိုဘားလ3ရက်နေ့မှာဖော်ပြပါဗျ။အော်တိုဘားလ9ရက်နေ့မှာစတင်မဲ့ဒီအစည်းအဝေးကိုစစ်ကောင်စီနိုင်ငံကြ合いဝင်ကြီးအမြဲတမ်းအတွင်းဝန်ဦးအောင်ကျော်မိုးကိုဆင်လွတ်မှာဖြစ်တယ်လို့ဆိုပါတယ်။အာဆီယံရဲ့ပုံမှန်စည်းဝေးတစ်ခုမှာမြန်မာနိုင်ငံကအခုလိုပါဝင်လာတာဟာ၄နှစ်အတွင်းပထမဆုံးအကြိမ်ဖြစ်တယ်လို့ဖော်ပြထားပါတယ်။အခုဒီချိန်ဆက်လို့မဲ့စက်ကောင်စီကအစင်းမြကိုစလဲကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေကသဘောတူဖွယ်ရှိရလို့လည်းဆိုထားပါတယ်ရှင်။စကိုင်းတိုင်းမော်ရွာခရိုင်ဘုဒ္ဓလင်းမြို့နယ်အတွင်းအင်အားတရာခန့်နဲ့စစ်ကြောင်းထုတ်လာတဲ့စက်ကောင်စီတပ်ဖွဲ့ကိုတိုက်ခိုက်ခဲ့ပြီးစစ်ကြောင်းတစ်ကြောင်းလုံးကိုချိန်မုံနိုင်ခဲ့တယ်လို့လက်နက်56လက်နဲ့ခဲလန်းတွေတင်းဆဲရောက်မိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။စက်တင်ဘာလ30ရက်နေ့မှာဘုဒ္ဓလင်မြို့နယ်ကုတော်ရွာရဲစခန်းကနေဘုဒ္ဓလင်ကိုပြန်လာတဲ့ပုံမှုကြော်တဲ့ဦးဆောင်တဲ့ခမာယာ106ခမာယာ309ခမာယာ16ခလာယာ229နာမခတိုင်းလောက်ခံပူပေါင်းအင်အားတရာဝန်းကျင်ပါဝင်တဲ့စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF နဲ့ပူပေါင်းတပ်တွေဘက်ကစောင့်ကြိုတိုက်ခိုက်ခဲ့ရလို့ဆိုပါတယ်။အဆိုပါစစ်ကြောင်းကိုစက်တင်ဘာလ30ရက်နေ့နေ့လယ်တနာရီဝန်းကျင်ကနေစတင်တိုက်ခိုက်ခဲ့ပြီးညနေ6နာရီအထိနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ရပဲဖြစ်ပါရဲ့ရှင်။တန်လင်ကတ်သတင်းဌာနရဲ့တိုင်းဒေသကြီးနဲ့ပြည်နယ်အတွင်းကသတင်းများသတင်းများစီစဉ်ကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။တန်လင်ကတ်ကိုနားဆင်ကြည့်ရှုနေကြတဲ့မိဘပြည်သူများအားလုံးငြင်းချမ်းခြင်းတွေအောင်မြင်ခြင်းတွေကျမချင်းတွေကိုပိုင်ဆိုင်နေကြပါစေလို့တန်လင်ကတ်ကဆုတောင်းပေးရပါတယ်ရှင်။Thank you.